ကျွန်တော်မိတ်ဆွေပေါင်းမင်္ဂလာပါကျွန်တော်ကြိုစင်းဖန်ရဲ့တပတ်စာပေးတဲ့စာတင်တော့မှာဖြစ်ပါတယ်တနင်္လာသားသမီးတွေရဲ့ရင်ထဲမှာဘေးကျန်တဲ့ကြက်အကျက်တဲနဲ့ပတ်သက်တဲ့ကိစ္စတွေအဲ့တော့ကိုယ့်ရဲ့ဘဝမှာအေးချမ်းချမ်းငြင်းငြင်းချမ်းချမ်းနေခြင်းတဲ့ကိစ္စတွေမိတဲ့နဲ့ဟာကိုမေ့ပြီးတော့အတွေးတွေနဲ့အချိန်ကုန်မဲ့ဟာတွေကိုမလုပ်တော့ဘူးဆိုပြီးတော့ရက်တန်းကရက
နဲ့အထက်တန်းကြကြနေထိုင်ဖို့စာချုပ်စာတမ်းစာရွက်စာတမ်းနဲ့ပတ်သက်တဲ့ကိစ္စတွေအကူအညီကောင်းတွေရရှိဖို့အဲ့တော့ကံကြမ္မာကောင်းတွေနဲ့ကြုံတွေ့နိုင်ဖို့ကိုဒါကိုယ့်ရဲ့ရင်ထဲမှာမျှော်လင့်တောင်းတနေပါတယ်မမျှော်လင့်ပဲတင်းငွေတွေတားသမီးတွေဘယ်လိုဟာမှုကြုံမလဲဆိုလို့ရှင်တော့ကိုယ်တန်ရောစဉ်ကြီးမားတဲ့သူတွေပေါ်ကိုအဆဆအရရာငွေကြေးအုပ်စားပစ္စည်းသူတို့အလိုရှိသောအရာတွေကိုကိုယ်မှပံ့ပိုးပေးဖို့ကူညီနိုင်ဖို့အတွက်ကိုပဲဒါကိုယ့်ရဲ့ရင်ထဲမှာမျှော်လင့်တောင်းတနေပါတယ်။အဲ့လိုအခွင့်အရေးမျိုးတွေကိုယ့်ဘက်ကကြကြနနလောက်ကင်ပေးဖို့ကိုဒါအဲ့လိုအဟာမျိုးတွေကြုံတွေ့ရတတ်ပါတယ်။မမျှော်လင့်ပဲစိတ်ညစ်စရာဘလို့ဟာမျိုးကြုံမလဲဆိုလို့ရှင်တော့ဘဝနောင်ရေးအတွက်ကြီးပွားချမ်းသာဖို့မိမိအတွက်ကိုဘယ်ရနေဘလို့စပြီးဘလို့ခြေလန်းစရင်ကောင်းမလဲဆိုပြီးတော့စိတ်ညစ်နေရတာမျိုးစိတ်ဆင်းရဲတာမျိုးတွေကြုံတွေ့ရတတ်ပါတယ်ဒါကတင်းတွေသားသမီးတွေလက်ရှိအချိန်ကာလမှာကြုံတွေ့ရသောကံကြမ္မာပါပဲငယ်ရွယ်တဲ့တင်းတွေသားသမီးတွေကန်ဆာတာမှာဆိုလို့ရှင်တော့ကို့မှာရှိသောရှိတာလေးနဲ့ဒီတဲ့ပို့ပြီးတော့ကောင်းအောင်လုပ်ခြင်းနဲ့မကုံသင့်တာမကုံအောင်မဆုံးရှုံးနိုင်ဖို့အတွက်ကိုပဲဒါကိုယ့်ရဲ့ရည်ရည်နဲ့မှစဉ်းစားရင်စိတ်ညစ်ရတာမျိုးတွေဖြစ်တတ်တယ်အဲ့တော့စေမညစ်ပါနဲ့ဂုံသိတဲ့ဟာကိုဂုံပါအဲ့တော့အရန်ကြီးလောကလည်းမှာကတ်စီမနေပါနဲ့သုံးသိတာသုံးပါများများသုံးလေများများဝင်လေပါပဲဒါငယ်ရွယ်တဲ့သူတွေဖို့ပေါ့နော်အဲ့တော့ငယ်ရွယ်တဲ့သူတွေဖို့ကတော့အိမ်နီးနာချင်းဘေးပတ်ဝန်းကျင်နဲ့အဆင်မပြေတာမျိုးတွေကြုံတွေ့ရတတ်တယ်ငယ်ငယ်ရွယ်နဲ့အကျော်တက်တဲ့ယောဂမျိုးတွေဖြစ်တတ်ကြောင်းပါလေဗျအိမ်တော်ရှင်တင်းငွေတွေသားသမီးတို့ရဲ့ကန်ဆာတာပါဆိုလို့ရှင်တော့မိသားစုလိုက်ပြီးတဲ့ကောင်းတဲ့နေရာမှာနေထိုင်ဖို့ရွှေပြောင်းဖို့သွာလာဖို့ဘဝရည်ရည်မှုတစ်ခုအတွက်ကိုပဲဒါကိုယ့်ရဲ့အိမ်တော်ဘက်နဲ့ပြောရင်ဆိုရင်အဆင်မပြေတာမျိုးနားလည်မှုလွဲတာမျိုးတွေကြုံတွေ့ရတတ်တယ်။ကိုကဖြစ်ချင်တာတမျိုးကိုယ့်ရဲ့အိမ်တော်ဘက်ကကတိကတ်တ်ထော်လောကလန့်အဲ့လိုဟာမျိုးတွေကြောင့်တခါတခါကြလို့ရှင်စိတ်ကုန်ရာတွေစိတ်နာစရာတွေဆိုတဲ့ဟာမျိုးတွေဖြစ်ပေါ်တတ်ပါတယ်။ကတိဝဒနာပါလို့ထီထိုးခြင်းနဲ့တင်းငွေသားသမီးတို့ကတော့ရေခွက်တွေထားတဲ့နားအဲ့တော့ရေခွက်တွေထားတဲ့နားမှာတောက်စရာဖန်ခွက်ရေခွက်စသည်အပြင်အဲ့လိုဟာမျိုးတွေထားတဲ့နားမှာရှာကြည့်ပါအဲ့ဒီနေရာမှာမိမိအတွက်အကျိုးပေးမဲ့ကဏ္ဍတစ်ခုတွေ့ရပါလိမ့်မယ်ညံတာတွေပြေပြောက်ပြီးကောင်းကျိုးချမ်းသာရရှိဖို့ရေရာအနေနဲ့ကတော့အချင်းကြသောတရဝါလှောင်ထားသောတရဝါစသည်အပြင်အဲ့လိုဟာမျိုးကိုအနည်းဆုံး၄កောင်ထက်မနည်းပဲလွတ်ပေးမယ်ဆိုလို့ရှင်ဘေးမဲ့လွတ်ပေးမယ်ဟေ့ဆိုလို့ရှင်ဒါကိုယ့်ရဲ့ညက်ခက်တွေအားလုံးပြေပြောက်ကောင်းမွန်သွားပါလိမ့်မယ်တဲ့ဗျာ။ဟိုဆက်လက်ပြီးတော့တနင်္လာသားသမီးတို့အတွက်တပတ်စာကကြမှာတနင်္လာသားသမီးတွေရဲ့ယင်ထဲမှာသုံးဖြတ်ချက်တွေမှားတဲ့ကိစ္စကိုငါဘလို့ပြန်ပြင်ရင်ကောင်းမလဲဘလို့ပြန်ပြီးတော့ဒီလိုမျိုးအခက်အခဲတွေရတယ်မကြုံအောင်ငါဘလို့လုပ်ရင်ကောင်းမလဲဆိုပြီးတော့မျောလင့်စင်စားမိတာမျိုးဖြစ်တတ်တယ်အခုရင်ထဲမှာတွေးမိတာပေါ့ဗျာမျိုးနဲ့တောင်းတရည်မှန်းချက်ကတော့ကိုယ့်ရဲ့မိသားစုလေးတာယာချမ်းမြေ့ပဲပျော်ရွှင်စရာကောင်းသောမိသားစုဖြစ်ကိုကောင်းသောပြောင်းလဲခြင်းတွေဖြစ်အောင်လှုပ်ဖို့ကြိုင်ဖို့ဒါနေဖို့ထိုင်ဖို့အဲ့လိုရည်မှန်းအားခဲတာမျိုးတွေရှိနေပါတယ်မမျော်လင့်ပဲနဲ့ဘယ်လိုအားလို့ကြုံမလဲဆိုလို့ရှင်တော့မိမိရဲ့မျော်လင့်ချက်ရည်မှန်းချက်ပန်းတိုင်းအဲ့လိုဟာမျိုးနဲ့ပတ်သက်ပြီးရင်ရင်တင်းဆောင်လွဲချော်မှုတွေကြုံတွေ့ရတတ်တယ်အဲ့တော့တစ်ခါမရရင်နှစ်ခါကြိုးစားမယ်နှစ်ခါမရရင်သုံးခါကြိုးစားမှာပေါ့
ဘာကိစ္စဇွဲလျှော့မှာလဲအသက်ရှင်နေသေး၍ကိုယ်မှာကြိုးစားပိုင်ခွင့်ရှိပါတယ်အဲ့တော့စိတ်တက်မကြပါနဲ့တစ်ခါမရရင်နှစ်ခါလုံးမယ်ဟုတ်လားအဲ့တော့အဲ့လိုမျိုးကြိုးစားမှာပေါ့အဲ့ဒါကကိုယ်နောက်တစ်ခါကြိုးစားတဲ့ဟာတွေပြီးခဲ့တဲ့ဟာတွေကဒါကိုယ့်ရဲ့အတွေ့အကြုံလို့နားလည်ပါအဲ့ဒီအတိုင်းဘဝမှာမဖြစ်မနေဇွဲရှိရှိနဲ့ကြိုးစားပါစိတ်ညစ်ဆရာနဲ့ပတ်သက်ပြီးတင်းလာသားသမီးတွေကိုယ်တန်ရုံးစဉ်ကြီးမားတဲ့သူတွေနဲ့ပတ်သက်ပြီးဆုံရှုံရမှာဝေးကွာရမှာအဲ့လိုဟာမှုတွေကြောင့်ကို့မှာစိတ်ဆင်းရဲလာမျိုးဖြစ်တတ်တယ်အဲ့တော့လူဆိုတာမျိုးကလောကမှာပတ်စံမရှိရင်နှီးမျိုးစုံနဲ့ရှာလို့ရတယ်ကိုယ်တန်ရုံးစဉ်ကြီးမားတဲ့သူကိုနားရနဲ့ခွဲခွာသွားမယ်ဆိုလို့ရှိရင်ပြန်ရှာဖို့ခက်တယ်နော်အဲ့တော့ဒါသူ့ရဲ့ရင်ထဲမှာစိတ်ညစ်စရာဆိုတာဒါအပြစ်ပြောတာမဟုတ်ပါဘူးအဲ့တော့လွမ်းစရာရှိတာလွမ်းပါလောကမှာပတ်စံမရှိရင်ဘယ်နေရာမှာပဲဖြစ်ဖြစ်နောက်ပိတ်ဆုံးရိုက်လို့ရင်ပတ်စံမရဘူးလားကိုချစ်တဲ့သူဆုံးရှုံးရမယ်ဆိုလို့ရှိရင်ရိုက်လို့မရဘူးတယောက်မင်းမှချစ်သူရှိတယ်ကွာငါရိုက်လို့မယ်ဆိုပြီးတော့လုံးလို့မရဘူးเนาะအဲ့တော့တသက်မှာတစ်ခါပဲချစ်ရတဲ့ချစ်သူကိုဆုံးရှုံးရမယ်ဆိုတော့ဒါစိတ်ညစ်ရတာပေါ့ကိုချင်းစာပါလေဗျာเนาะအဲ့ဒီအတွက်ကြောင့်လောကကြီးမှာတက်တာရောတက်တာကြောင့်ဖြစ်မဲ့အတွေးမျိုးနဲ့ရှစ်ဆက်ရင်အကောင်းဆုံးပါပဲမြတ်မြတ်တက်တာစင်စာတွေးခေါ်တာအကောင်းဆုံးပါပဲเนาะကဲငယ်ရွယ်တဲ့တင်းလာသားသမီးတွေကန်ဆာတာမှာဆိုလို့ရှင်တော့မိမိဆုံးဖြတ်တာတွေကြံရွယ်တာတွေရည်ရွယ်တာတွေကကန်ဆိုးတာတွေဖြစ်တတ်တယ်အဲ့ဒီအတွက်ကြောင့်ကိုလုံးမဲ့လုပ်ငန်းသည်ဒီအလုပ်လုပ်မဲ့အစဉ်အလာရှိသလားဒီလုပ်လုပ်လို့ကြီးပွားချမ်းသာသွားမဲ့သူတွေရှိသလားဒီလမ်းကိုသွားလို့အောင်မြင်မဲ့သူတွေရှိသလားအဲ့တော့အဲ့လိုမျိုးအရင်လူတွေကဒီလမ်းစာကိုလုပ်ခဲ့တယ်အောင်မြင်တယ်ဆိုလို့ရှိရင်ကိုယ်တိုင်လည်းဆက်လုပ်ပါဒါကိုယ့်ဘက်ကဩအရင်လူတွေလည်းဒီလိုလုပ်ခဲ့လို့ဒီလိုမျိုးဖြစ်ထွန်းသွားတယ်အဲ့တော့ငါလည်းဒီလိုလုပ်မယ်အရင်လူတွေမဖြစ်ထွန်းတဲ့အလုပ်ကိုကိုကမလုပ်ပါနဲ့နော်ကဲအိမ်အောင်ရှင်တလင်းလာသားသမီးတို့ရဲ့ကန်ဆာတာမှာဆိုလို့ရှင်တော့မိသားစုညီကိုမောင်နှမဟိုဘက်ဒီဘက်ကိုအကြောင်းပြုပြီးတော့ကိုယ့်ရဲ့အိမ်အောင်ရေးမှာအဆင်မပြေမှုတွေဖြစ်တတ်ပါတယ်အဲ့တော့ဟိုဘက်ဆွေမျိုးအတိုင်းဝန်းရလဲစီးပွားကြမယ်ဒီမြက်ဒီဘက်ဆွေမျိုးအတိုင်းဝန်းရလဲအဆင်မပြေဘူးဒါတွေမဲလားဆိုမဟုတ်ဘူးအပူပေါ်အပူစင့်ပြီးစိတ်ညစ်စရာတွေအနူကမကူးဘူးတဲ့အပူကကူးတယ်မှန်တာပေါ့သူ့ရဲ့မိဘဆွေမျိုးညီကိုမောင်နှမတွေအဆင်မပြေဘူးဆိုလို့ရှင်ကို့စီမှာလာပြီးတော့အပူကူးတာပေါ့ကို့ရဲ့ညီကိုမောင်နှမမိသားစုတွေအဆင်မပြေဘူးဆိုလို့ရှင်ကို့ရဲ့အိမ်အောင်ဘက်ထီအောင်အပူကူးဆက်တာပေါ့ကိုချင်းစားပါတယ်ဗျအဲ့ဒီအတွက်ကြောင့်အပူပေါ်အပူစင့်တဲ့အိမ်အောင်ရေးတွေဖြစ်တတ်ပါလေခေါင်းအေးထားပြီးစဉ်းစားပါဘသူ့အပြစ်မှအပြစ်မတင်ပါနဲ့ဘသူ့အပြစ်မှမဟုတ်ပါဘူးအဲ့တော့အရာရာတိုင်းဟာဖြစ်ပြီးရင်ပြက်တက်တယ်အဲ့တော့အစီဟာလေးနားလဲလို့ရှင်ဒါအလုံးအစင်ပြေးသွားမှာပါเนาะအဲ့ဒီအတွေးလေးရင်ထဲကိုရအောင်တွေးပါမြင်အောင်ကြည့်ပေးပါအဲ့ဒါဆိုလို့ရှင်ဒီအိမ်အောင်ရေးကအလုံးအစစရအစင်ပြေးမှာပေါ့အဲ့တော့သူ့အပြစ်ကြီးပဲဖိမချနဲ့ကို့အပြစ်ကြီးပဲလည်းပုံမချနဲ့အစစအရာညင်ညင်နိုင်နိုင်တိုင်နိုင်မမီလေးလှုပ်လိုက်ပါအဲ့ဒါဆိုလို့ရှင်အားလုံးအစဉ်ပြေးသွားပါလိမ့်မယ်တင်းလာသားသမီးများကဲထီဝါသနာပါလို့ထီထိုးခြင်းနဲ့တင်းလာသားသမီးတို့ကကြောင်လေးတွေတွားတတ်တဲ့နေရာကြောင်လေးတွေများသောအားဖြင့်နေတတ်တဲ့နေရာမှာရှာကြည့်ပါအဲ့ဒီနေရာမှာမိတ်ဆွေအတွက်အကျိုးပေးသောကဏ္ဍတစ်စုံတရာတွေ့ပါမြင်ပါလိမ့်မယ်တဲ့ဗျကဲညံတာတွေပြေပြောက်ပြီးကောင်းကျိုးချမ်းသာရရှိဖို့ရည်ရွယ်အနေနဲ့ကတော့ကလေးတငယ်တွေကိုပျော်ပွဲရွှင်ပွဲလက်ဆောင်ပစ္စည်းစသည်အပြင်အဲ့လိုဟာမျိုးတွေနဲ့သူတို့ကိုရင်းနှီးလိုက်ပါပတ်သက်လိုက်ပါအဲ့လိုဟာမျိုးသူတို့ကိုကိုကလက်ဆောင်ပေးခြင်းပို့ပေးခြင်းသူတို့ပျော်ရွှင်အောင်ကိုကဖန်တီးပေးလိုက်မယ်ဆိုလို့ရှင်တော့တင်းလာသားသမီးတွေဒီကာလအတွင်းမှာကံကောင်းတဲ့ကောင်းပြီပေါ့ဗျာအញ្ញံကိုက်တွေလည်းအားလုံးပြေပြောက်သွားမှာပေါ့ဗျာအဲ့ဒါလေးပဲလုပ်ပေးလိုက်ပါကဲခုဆက်လက်ပြီးတော့အင်္ဂါသားသမီးတို့အတွက်တပတ်တာကကြမှာအင်္ဂါသားသမီးတွေရဲ့ယင်ထဲမှာငါ့ကိုချုပ်ချယ်တယ်ငါ့ကိုအပြစ်ပြောတယ်ငါ့ကိုစိတ်ဒုက္ခတော်တော်ပေးတယ်ဆိုတော့အတွေးတွေအခုယင်ထဲမှာစဉ်းစားတွေးတော့နေတယ်အဲ့တော့နားလဲအောင်ကိုယ့်ဘက်ကတွေးတတ်ဖို့လိုပါတယ်နားလဲမှုလေးသာ
ရှိရင်လောကကြီးမှာအဆင်ပြေမှာပေါ့ပြောလဲတောင်းတရည်မှန်းချက်ကတော့အားလုံးနဲ့ချစ်ခင်ခြင်းနဲ့သင်မြတ်ခြင်းနဲ့အမုန်းဆိုတာမရှိဘဲနဲ့အားလုံးနဲ့ချစ်ခင်သင်မြတ်တဲ့ဘဝလေးတစ်ခုကိုရရှိပိုင်ဆိုင်ခြင်းနဲ့ဒါကကိုယ့်ရဲ့ယင်ထဲမှာအဲ့ဒီအတိုင်းမျှော်လင့်တောင်းတနေတဲ့ငါချစ်တာငါမေတ္တာထားတာသိစေခြင်းနဲ့ဆိုတော့ဟာမျိုးတွေလည်းဒါကိုယ့်ရဲ့ယင်ထဲမှာမျှော်လင့်တောင်းတနေပါလေအခုမမျှော်လင့်ဘဲနဲ့အင်္ဂါသားသမီးတွေဘယ်လိုအောင်ကြုံမလဲဆိုလို့ရှင်တော့ဆရာသမားတဦးတယောက်ရဲ့ကိုညီမစလမ်းညွန်မှုကြောင့်ဘဝမှာတိုးတက်ရာတိုးတက်ကြောင်းအောင်မြင်ရာအောင်မြင်ကြောင်းငြိမ်းချမ်းရာငြိမ်းချမ်းကြောင်းဆိုသောအဲ့ဒါလိုအဖြစ်မျိုးကြုံတွေ့ရပါလိမ့်မယ်။စိတ်ညစ်စရာအနေနဲ့အင်္ဂါသားသမီးတွေကမိမိနှလုံးသားမိမိရက်ဆက်စွာစရေပြခြင်းနဲ့အချက်တစ်ခွဲချိုးနေဖြစ်မဲ့ကိစ္စတွေမလုပ်ဘူး။ဂုံတိတ်ခါကြားရမယ့်အရာတွေငါထိန်းနိုင်အောင်ကြိုးစားမယ်တတ်နိုင်သမျှကိုကိုကိုအကောင်းဘက်ကိုဆွဲခေါ်သွားမယ်ဆိုသောအတွေးတွေကြောင့်စိတ်ညစ်နေရတာမျိုးဖြစ်တတ်တယ်။အဲ့ဒီကိုယ့်ရဲ့အတွေးကောင်းသောကြံသောအတွေးကိုတစ်ဖက်လူကနားမလဲတာမျိုးဖြစ်တတ်တယ်။အဲ့တော့တည်တည်ချာချာနားလဲအောင်ရှင်းပြလိုက်ပါ။အဲ့လိုဆိုတစ်ဖက်လူကလက်ခံသွားမှာပေါ့ဗျာ။ကဲငယ်ရွယ်တဲ့အင်္ဂါသားသမီးတွေရဲ့ကန်စာတာမှာဆိုလို့ရှင်တော့ဒီအသက်အရွယ်လေးတောင်မှကိုယ့်ရဲ့ဘဝမှာမေတ္တာစင်မေတ္တာမကြုံဘူး။ငါရဲ့အခြေအနေတွေကံခေတဲ့ငါရဲ့ရှင်နာမှုတွေနဲ့ပတ်သက်ပြီးငါဘောရှင်နာမှုတွေနဲ့ပတ်သက်ပြီးအဲ့တော့အကုန်လုံးကခေါင်းပါကြတယ်ဆိုပြီးတော့ဝမ်းနဲ့ပူဆွေးမိတာမျိုးဖြစ်တတ်တယ်အဲ့တော့ဘသူ့ဘုံမှာအပြစ်မတင်ပါနဲ့အားလုံးနဲ့လာရောညီတွေ့မှုရှိအောင်နေပါအစိုးကြီးပဲမမြင်ပါနဲ့အရင်ဆိုးတဲ့လူမှလည်းကောင်းကွက်ကလေးတစ်ခုရှိတယ်ဆိုတာကိုမိတ်ဆွေအနေနဲ့မမေ့ဖို့အရေးကြီးပါလေကဲအိမ်တော်ရှင်အင်္ဂါသားသမီးတွေရဲ့ကန်စာတာမှာဆိုလို့ရှင်တော့ဘေးပတ်ဝန်းကျင်ကအားကျလောက်အောင်ပဲကိုယ့်ရဲ့အိမ်တော်ရေးနဲ့ပတ်သက်ပြီးတာယာမှုတွေကြုံတွေ့ရပါလိမ့်မယ်။နောက်ထပ်၃ရက်ကြော်တာနဲ့အခုထန်နေသောမှုန်တန်းတွေအစင်မပြေသောကိစ္စတွေအားလုံးလေပြေလေညင်းလေးတွေလို့တာတာယာယာဖြစ်သွားပါလိမ့်မယ်။ထီဝသနာပါလို့ထီထိုးခြင်းနဲ့အင်္ဂါသားသမီးတို့ကငါးကဏ္ဍများများပါသောကဏ္ဍမျိုးကိုအားပြုပြီးတော့ထိုးစေခြင်းမလဲ။ညံတာတွေပြေပြောက်ပြီးကောင်းကျိုးချမ်းသာရရှိဖို့ရည်ရည်အနေနဲ့ကတော့ရေရွေးရေကန်ရေအိုးအဲ့လိုဟာမျိုးတွေနဲ့ပတ်သက်ပြီးရေနဲ့ပတ်သက်ပြီးဒါနလုပ်ပေးပါအလှဒါနလုပ်ပေးပါအဲ့တော့ရေလှူခြင်းတောက်ရေလှူခြင်းအဲ့လိုဟာမျိုးများများလုပ်ပေးလိုက်ပါအဲ့လိုများများလုပ်တာနဲ့ကိုယ့်ဘဝလည်းအေးချမ်းပြီးကံလေးလည်းကောင်းပြီပေါ့ဗျာအင်္ဂါသားသမီးများကဲအခုဆက်လက်ပြီးတော့ဗုဒ္ဓဘူးသားသမီးများအတွက်တပတ်တာကန့်ကြမှာဗုဒ္ဓဘူးသားသမီးတွေရဲ့ရေထဲမှာယောက်ကြနောက်ဆက်မိန်းမနောက်ဆက်စသည်အပြင်အဲ့ဒလိုဟာမျိုးကြုံမဲ့ကိစ္စကိုစဉ်းစားရင်းရင်မောရတာမျိုးတွေဖြစ်တတ်တယ်။မျောလင်တောင်းတရည်မှန်းချက်ကတော့တလောကလုံးကအံဩသွားလောက်အောင်စူးစမ်းပြကျင်တဲ့စွမ်းဆောင်ပြကျင်တဲ့ကိုစွမ်းသလောက်တော့စူးစမ်းပြကျင်တဲ့ဆိုတော့ဆိုင်းလေးဆိုင်တခြင်းတွေရလို့ပဲဒါသူ့ရဲ့ဒါစူးစမ်းပြကျင်သောဟာတွေကိုအကောင့်ထဲပေါ်ကျင်တာပေါ့နော်မျောလင်တောင်းတနေတာအခုမမျော်လင့်မဲ့ဘယ်လိုအောင်ကြုံမလဲဆိုလို့ရှင်တော့အောင်မြင်မှုတော့ရမယ်ဘေးပံဝင်ခြင်းကကဲ့ရဲ့ရှုံချမှုအပြစ်တင်မှုနှကောင်းရှုံမှုတွေရင်ဆိုင်ရတတ်တယ်အဲ့တော့ဘာမှအာမငယ်ပါနဲ့ပံဝင်ခြင်းဆိုတာပြောမှာပဲเนาะအဲ့တော့နဖူးကြီးကပြောင်းလိုက်တာနှကောင်းကြီးကကြီးလိုက်တာဗဇက်ကြီးကပြေးလိုက်တာသွားရရလဲကွာအဲ့ဒီလိုဟာမျိုးတော့ပြောကြမှာပေါ့ပြောခြင်းရပြောဂယုမဆိုင်နဲ့အဲ့တော့ကိုယ်စိတ်ထားလေးလှဖို့ပဲအရေးကြီးပါတယ်เนาะကဲမမျော်လင့်ပဲစိတ်ညစ်စရာတွေဘာတွေကြုံနိုင်လဲဆိုလို့ရှင်တော့နေရထိုင်ခြင်းကိုအကြောင်းပြုပြီးတော့ဗုဒ္ဓဘူးသားသမီးတွေစိတ်ညစ်ရတာမျိုးဖြစ်တတ်တယ်ကိုနေထိုင်သောနေရာနဲ့ပတ်သက်ပြီးလုံးဝစိတ်တိုင်းမကြဘူးလုံးဝအံဝင်ကြမဖြစ်ဘူးအဲ့ဒီအတွက်ကြောင့်စိတ်ဆင်းရဲတာမျိုးဖြစ်တတ်တယ်ကိုနေထိုင်သောနေရာနဲ့ပတ်သက်ပြီးလှပမှုတင့်တယ်မှုခံရမှုစသည်အပြင်အဲ့ဒါလိုဟာမျိုးနဲ့ပတ်သက်ပြီးကြိုးပမ်းပေမဲ့လည်းငွေကုန်တာတွေအချိန်ကုန်တာတွေပဲအဖက်တင်တာမျိုးဖြစ်တတ်ပါလေအဲ့ဒီအတွက်ကြောင့်စိတ်ညစ်ရတာမျိုးဖြစ်တတ်တယ်ငယ်ရွယ်တဲ့ဗုဒ္ဓဘုရားသမီးတွေကန်စာတာမှာဆိုလို့ရှင်တော့မျက်နှာပွင့်လန်းမှုကြုံတွေ့ရတတ်တယ်အဲ့တော့မျက်နှာပွင့်လန်းတယ်ဆိုတာကနည်းနည်းလေးမဟုတ်ဘူးအကြီးပွင့်လန်းတာเนาะကိုနေရာသွားလဲမျက်နှာပွင့်လန်းမယ်ဒီနေရာသွားလဲမျက်နှာပွင့်လန်းမယ်ကိုကိုကိုဘဝင်မြင့်သည်အထိကျင်းတ်စရာတွေဖြစ်တတ်တယ်အဲ့တော့တော်ရုံတိုင်ကိုပဲကောင်းတယ်မျက်နာပွင့်တာကမတရားပွင့်ရင်မကောင်းဘူးเนาะကဲအိမ်တော်ရှင်မိတ်ဆွေများအနေနဲ့ကတော့
အရာအားလုံးကိုတစ်ခါတစ်ခါဆုံးခွာလိုက်ရတဲ့အတွက်ကြောင့်ရှင်းတဲ့ဆရာတွေဖြစ်တတ်တယ်အဲ့တော့အနောက်ရှက်ဒီအားလုံးကင်းသွားပါလိမ့်မယ်ဒီကာလအတွင်းမှာစိတ်ညစ်ဆရာပုံပင်တော့ကအနေနဲ့တစုံတရာအိမ်ဆောင်ရင်းနဲ့ပတ်သက်ပြီးစိတ်ညစ်ဆရာကြုံနေဆိုလို့ရှင်တော့ကိုအကြိုက်ဆုံးဟင်းလျာတမျိုးမျိုးကိုသီလရှိတဲ့လူမျက်နာကြည့်တဲ့လူစိတ်ကောင်းနှလုံးကောင်းရှိနိုင်တဲ့သူကိုလက်
အားလုံးအဆင်ပြေသွားပါလိမ့်မယ်ဒီဝါသနာပါလို့ထီထိုးခြင်းတဲ့ဗုဒ္ဓဘုရားသမီးတွေကတော့ကိုယ့်အိမ်ရှိကိုငှက်ကလေးတကောင်လာနာတာငှက်ကလေးတွေနားတဲ့နေရာမှာတွားရှာကြည့်ပါအဲ့ဒီနေရာမှာကို့အတွက်အောင်မြင်သောအကျိုးပေးသောကဏ္ဍတစ်ခုတစုံတရာမြင်ရတွေ့ရပါလိမ့်မယ်ဗျာကဲညံ့တာတွေပြေပြောပြီးကောင်းကျိုးချမ်းသာရရှိဖို့ယတရာအနေနဲ့ကတော့ပုံမတ်လေးစံလေးတွေကိုအစာကျွေးခြင်းအားဖြင့်ကို့အတွက်ညံ့ခိုက်တွေအားလုံးပြေပြောက်ကောင်းမွန်သွားပါလိမ့်မယ်ဗျာပလတ်ဝင်ပေါ့ပြည့်ဝစိတ်တွေကိုကျွေးတာခါးခြင်းတွေကိုကျွေးတာအိမ်မြောင်တွေကိုကျွေးတာပိုးဟတ်တွေကိုကျွေးတာစသည်အားဖြင့်အဲ့လိုအင်းဆက်တရားလေးတွေကိုအစာကျွေးခြင်းအားဖြင့်ကို့အတွက်ညံ့ခိုက်တွေအားလုံးပြေပြောက်ပြီးကောင်းကျိုးချမ်းသာရရှိပါလိမ့်မယ်ဗျာအခုဆက်လက်ပြီးတော့ကြာသာပရိသတ်သမီးများအတွက်တပတ်စာကကြပါအဲ့တော့ကြာသာပရိသတ်သမီးတွေရဲ့ယင်ထဲမှာထူးတော်ထူးဆန်းနေပြီငယ်စဉ်တောင်ကြီးခလေးဘွားကတန်ရောစဉ်ဖြစ်ရတဲ့သူမျိုးတွေနဲ့ပတ်သက်ပြီးအဆက်အသွယ်ကောင်းတင်းကောင်းစာတီအဖြစ်ကိုကိုညီဖို့ပံ့ပိုးဖို့တုံးနဲ့တူစာနာထောက်ထားစိတ်တွေနဲ့ငါဘလို့လုပ်ပေးရင်ကောင်းမလဲဆိုပြီးတော့ကိုယ့်ရဲ့ယင်ထဲမှာစဉ်စားတွေးတောနေမိတာမျိုးဖြစ်တတ်ပါတယ်မျော်လင့်တောင်းတရည်မှန်းချက်ကတော့သွားရေးလာရေးနဲ့ပတ်သက်ပြီးအခက်အခဲမရှိအောင်လူအလုံးနဲ့တွေ့သည်များမြင်သည်များလူအလုံးနဲ့ဒေါသမောဟကင်းပြီးတော့အေးအေးချမ်းချမ်းဖြစ်အောင်ဒါကိုယ့်ရဲ့ရင်ထဲမှာမျောလင့်တောင်းတနေတယ်ဘယ်နေရာတော့တော့အနေရဲ့ကင်းဖို့ကိုလည်းမျောလင့်တောင်းတနေပါတယ်မိမိကိုဒေါသတန်ရန်လိုတန်နေနဲ့ပြောမဲ့သူတွေကိုလည်းမဖြစ်ချင်ဘူးမကြုံချင်ဘူးကိုယ်ကလည်းမိသူတူတယောက်ကိုမှဒေါသတန်ရန်လိုတန်နေနဲ့မပြောချင်ဘူးမဆိုချင်ဘူးအဲ့လိုအဖြစ်မျိုးတွေမကြုံအောင်ကိုထိမ့်သိမ်းရတာမျိုးပြုပြင်ရတာမျိုးတွေဖြစ်တတ်ကြောင်းပါအဲ့တော့မမျှော်လင့်မဲ့ဘယ်လိုအားမို့ကြုံမလဲဆိုလို့ရှင်တော့ဒေါသထွက်စရာတွေယံမလို့ပဲနဲ့ယံလို့မိတာမျိုးယံမဖြစ်ခြင်းပဲယံဖြစ်ရတာမျိုးပြဿနာမတက်ခြင်းပဲပြဿနာတက်ရတာမျိုးတွေကြုံတွေ့ရတတ်ပါတယ်အဲ့တော့တခါတခါကြာလို့ရှင်ငကားမန်းသိအောင်အမောက်ထောင်ပြအဖို့ကလည်းလိုအပ်သေးတယ်နော်ငြိမ်ခံနေလို့မရဘူးငြိမ်ခံနေလို့ရှိရင်တချို့လူတွေကရောက်တတ်တတ်တယ်เนาะအဲ့တော့လှုပ်ဆရာရှိတာထီထီမိမိလှုပ်လိုက်ကိုယ့်ဘက်ကမှန်တယ်ထင်လှုပ်လိုက်ပြစ်မှုနဲ့ပြစ်ဒဏ်တန်တယ်ထင်ကင်ပလိုက်ပေါ့ဗျာเนาะနောက်တော့လဲပြီးတော့လဲပြီးသွားတာပေါ့เนาะတဲစိတ်ညစ်ဆရာနေနဲ့ကြာတာပြေးသားသမီးတွေဘာဖြစ်လဲချစ်ချင်းမေတ္တာနဲ့ပတ်သက်ပြီးမေတ္တာရေးရတဲ့နဲ့ပတ်သက်တဲ့ကိစ္စတွေစိတ်ညစ်ဆရာကြုံမယ်ဒါပေမဲ့ကိုယ့်ဘက်ကအောင်မြင်မှုတရဘူးစောင်းပါလိမ့်မယ်ဗျာနေရွယ်တဲ့ဂျာတာပေးသားသမီးတွေကန်ဆာတာမှာဆိုလို့ရှင်တော့ဘဝနောင်ရေးအတွက်ကိုမသေးချာမရေရဆန်တော်ဝါဖြစ်တဲ့ပုံစံမျိုးတွေနဲ့ဂျုံတွေးရတတ်ပါတယ်အဲ့ဒီအတွက်ကြောင့်ကြာကြာနာနာစဉ်းစားတွေးခေါ်တတ်ဖို့အရေးကြီးပါတယ်အတွေးခေါ်မှားရင်တဘဝစာအတွက်ပင်လယ်ဝေတတ်တယ်နော်အဲ့တော့ပင်လယ်ဝေတယ်ဆိုတာကအမှားကြုံတာကိုပြောတာကဲအမှားမကြုံတဲ့ဇေနဲ့နော်အမှားမကြုံတဲ့သွားသတိစားသတိလာသတိဂျာတာပေးသားသမီးငယ်ရွယ်တဲ့သူများဖို့ပေါ့နော်အိမ်တော်ရှင်မိတ်ဆွေများအနေနဲ့ကတော့လက်ရှိအိမ်တော်နဲ့ပတ်သက်ပြီးအဆင်မပြေဘူးအဆီးမကပ်ဘူးဒါပေမဲ့ကိုယ့်ရဲ့စိတ်ကအဝေးတနေအောင်ရောက်နေတာမျိုးတခြားရင်ဝင်ကိုကူးပြောင်းနေတာမျိုးအဲ့ဒါလို့ဟာမျိုးတွေကြောင့်ကိုယ့်ရဲ့အိမ်တော်ဘက်နဲ့အဆင်မပြေတာမျိုးကြုံတွေ့ရတတ်ပါတယ်ကဲဒီဝါသနာပါလို့ထီထိုးခြင်းနဲ့ဂျာတာပေးသားသမီးတွေကတော့တည်သွားတဲ့လူတွေရဲ့အမိနှမတွေအသက်တွေကကိုယ့်အတွက်တခါတခါသူတို့ကြကြကံကောင်းစေတာမျိုးတွေအံ့ဩသွားစရာတွေဖြစ်တတ်ပါလေဗျ။အဲ့ဒီဟာဒီမိတ်ဆွေအတွက်အကျိုးပေးသောကဏ္ဍတစ်စုံတရားပါပဲလေဗျ။ကဲညံတာတွေပြေပြောပြီးကောင်းကျိုးချမ်းသာရရှိဖို့အနေနဲ့ကတော့မိမိရဲ့ဇပင်လေးကိုအဖျားလေးကိုတက်တက်လေးညှက်မယ်။နောက်ပြီးတော့မနဲ့ပိုင်းမှာခန္ဓာကိုယ်တန်တန်ပြည့်ပြည့်ဖြစ်အောင်လှုပ်လိုက်ပါ။အဲ့ဒါလိုလှုပ်ခြင်းအားဖြင့်ကိုယ့်ရဲ့ဉာဏ်ခက်တွေအားလုံးပြေပြောက်ပြီးလက်လာပါထူးထူးခြားခြားပွင့်လန်းသွားပါလိမ့်မယ်တဲ့ဗျာကရုံတုံးခိုင်းတာမဟုတ်ဘူးသဘင်မတရားကြီးတုံးခိုင်းတာမဟုတ်ဘူးအဖျားလေးလောက်ပဲညံ့မိန်းကလေးများ
ယောက်ျားလေးတွေကဇပင်တူတူနဲ့တတ်တတ်ရရဖြစ်အောင်ဒီကာလအတွင်းမှာလှုပ်လိုက်ပါအဲ့ဒါဆိုလို့ရှင်တော့မိတ်ဆွေတို့ရဲ့ညံခက်တွေအားလုံးပြေပြောက်ကောင်းမွန်သွားပါလိမ့်မယ်ဗျာတတ်တတ်ရရတတ်နှံရှင်းရှင်းဖြစ်အောင်နေပါလှုပ်ပါနော်ကဲတောက်ကြသားသမီးတွေရဲ့ယင်ထဲမှာဘာဖြစ်နေအောင်မတဆနေတဲ့ဆနေတာကဲတောက်ကြသားသမီးတွေရဲ့ယင်ထဲမှာငွေကြေးနဲ့ပတ်သက်တဲ့ကိစ္စရာမယ်ကိစ္စပေးရမယ်ကိစ္စစသည်အပြင်အဲ့လိုဟာမျိုးနဲ့ပတ်သက်ပြီးပြပြလဲလဲဖြစ်အောင်ငါဘယ်လိုလုပ်ရင်ကောင်းမလဲဆိုပြီးတော့စဉ်းစားတွေးတောနေတယ်အဲ့တော့ဒီကာလအတွင်းမှာမနိုင်ဝင်ထမ်းတဲ့ပုံစံမျိုးမကျွမ်းကျင်တဲ့အလုပ်တွေကိုအစပြုမိမှမျိုးအဲ့လိုဟာမျိုးနဲ့ပတ်သက်ပြီးလဲစိတ်ပူရတာမျိုးဖြစ်ပေါ်ရတတ်ပါတယ်ညလဲတောင်းတရည်မှန်းချက်ကတော့ခရီးတွေနဲ့ပတ်သက်ပြီးတစ်ခါသွားလို့မအောင်မြင်နှစ်ခါသွားမယ်နှစ်ခါသွားလို့မအောင်မြင်နောက်တစ်ခါဆက်သွားမယ်နောက်တစ်ခါဆက်သွားလို့မအောင်မြင်လဲနောက်တစ်ခါဆက်သွားမယ်ဆိုပြီးတော့ဒါကိုရဲ့ရင်ထဲမှာညလဲတောင်းတနေပါတယ်ဇွဲမလျှော့ပါနဲ့ကြိုးစားတဲ့သူအဖို့အောင်မြင်မှုဆိုတာဘယ်မှမပြေးပါဘူးเนาะအဲ့တော့ခြင်းတွေကိုအောင်မြင်ပါလိမ့်မယ်เนาะမူကြိုးဖွင့်ထားပါတယ်တဲ့တောက်ကြသားသမီးပါကလေးတွေဝင်လိုက်ထွက်လိုက်ဖြစ်နေလို့လူမြဲကျင်ပါတယ်အဲ့တော့နေရာထိုင်ခဲ့တဲ့ပတ်သက်ပြီးတည်တံ့ခိုင်မင်းအောင်ဆိုလို့ရှိရင်ရေအိုးစင်အတီတကြနေရာလေးမှာရေအိုးစင်လှူပေးလှူပါအဲ့တော့လူဝင်လူထွက်နဲ့ပတ်သက်တဲ့ကိစ္စလူများနဲ့လောက်ကင်စားတောက်တဲ့သူတွေဖို့ဘုဒ္ဓဖူးနံရေအိုးစင်ဒီတန်ခိုင်မင်းအောင်လှူပေးလိုက်ပါအဲ့ဒါဆိုလို့ရှင်မိတ်ဆွေအတွက်တဘွားစာအတွက်လူနဲ့ပတ်သက်ပြီးအခိုင်အမာရရှိသွားပါလိမ့်မယ်တဲ့ဗျာဆောဆောကမူဂျူဖွင့်ထားတော့သူရဲ့အကြောင်းပေါ့နော်ကဲကလေးတွေအတွက်ကလည်းအနေရကင်းဖို့လိုတယ်လူကြီးမိဘစိတ်ချဖို့လိုတယ်အဲ့ဒါဆိုလို့ရှင်မိတ်ဆွေအတွက်အဆင်ပြေပါပေါ့ဗျာအဲ့ဒါတော့ဒါတွေ့ပြီလို့ပြောပြတာပေါ့နော်ကလေးတွေနဲ့ပတ်သက်တဲ့ကလေးတွေရဲ့နှောင်ရည်ဆိုတော့ကျွန်တော်စိတ်ဝင်စားလို့ပါဟုတ်လားကဲမမျော်လင့်မဲ့ဘလို့အမှုချုပ်မလဲဆိုလို့ရှင်တော့တောက်ကြသားသမီးတွေကိုဘဝနှောင်ရည်အတွက်ကိုအရာအလုံးကြောခိုင်းသိရင်ကြောခိုင်းမယ်ဟဲ့ဆိုတော့အတွေ့တွေအဲ့ဒါလို့လောက်ရတာမျိုးအဲ့ဒါလို့ရည်ရွယ်တာမျိုးတွေဖြစ်တတ်ပါတယ်စိတ်ညစ်စရာနေနဲ့တောက်ကြသားသမီးများငွေကြေးအတွက်ပူပင်ရတာမျိုးဖြစ်တတ်တယ်ကို့မှာရှိသောငွေကြေးလေးနဲ့စီစရာရင်ရထားနဲ့ပတ်သက်ပြီးအဲ့တော့လုံရင်ကောင်းမလားမလုံရင်ကောင်းမလားအဲ့တလို့ဟာမို့ချိန်ဆတာမို့ဖြစ်တတ်တယ်ကုံသွားမှလည်းကြောက်တယ်အဲ့တော့ခေါင်းငွေကြီးခေါင်းကွဲသွားမှလည်းကြောက်တယ်အဲ့ဒီအတွက်ကြောင့်ကို့မှာရင်ပူနေရတာမျိုးတွေဖြစ်တတ်ပါတယ်ငယ်ရွယ်တဲ့တောက်ကြသားသမီးတွေကန်ဆာတာမှာဆိုလို့ရှင်တော့ဘေးပတ်ဝန်းကျင်ရဲ့မနာလိုမုန်တီးမှုကြောင့်တခါတခါအဲ့ဒီပတ်ဝန်းကျင်မှာနေလိုခြင်းနဲ့စိတ်ဆန္ဒမရှိတာမျိုးဖြစ်တတ်တယ်။ကို့မှာအဲ့တော့ပတ်ဝန်းကျင်ဆိုတာတခါတခါကြလို့ရှင်လဲခက်သားဗျာနော်။အဲ့တော့ဒီတောက်ကြသားသမီးတွေရဲ့ဘဝမှာပတ်ဝန်းကျင်ကိုကြောက်အောင်မလားဘသူ့ကိုကြောက်အောင်မလဲအဲ့ဒါမျိုးကိုထမင်းကိုစားပြီးတော့ပတ်ဝန်းကျင်ကတောက်ထောက်ပြီးကြည်နေတာလေနော်။အဲ့ဒါဖင်ကုတ်ကုတ်ပြန်ပြီးကောင်းကုတ်ကုတ်ပြန်ပြီးအဲ့ဒါလိုမျိုးအဲ့ဒါကယူဆိုင်တဲ့ကိုလှုပ်ချစ်စရာရှိတာလို့ကို့ဘက်ကမှန်အောင်နေမယ်ဟုတ်လား။ကဲအိမ်အောင်ရှင်တောက်ကြသားသမီးတွေကန်ဆာတာမှာဆိုလို့ရှင်တော့ဆုံးဖြတ်ရန်အကျက်တဲနှစ်ခုနဲ့ရင်ဆိုင်ရတက်တယ်ငါဘလို့လုပ်ရင်ကောင်းမလဲဘလို့ပြောရင်ကောင်းမလဲဘလို့လုပ်ရင်ကောင်းမလဲအဲ့ဒီဟာတွေနဲ့ပဲကို့မှာယင်ဘူးတောကများတာမျိုးဖြစ်တတ်တယ်ပြဿနာနှစ်ခုရင်ဆိုင်ရတက်တယ်ကိစ္စနှစ်ခုကိုတပြိုင်နက်တည်းဖြေရှင်းရတာမျိုးကြုံတွေ့ရတယ်တစ်ခုကမပေးသေးဘူးနောက်တစ်ခုကထပ်ပြီးတော့စိတ်ညစ်စရာကြုံတာမျိုးဖြစ်တတ်တယ်အဲ့တော့ဆုံးဖြတ်ချက်မမှားစေနဲ့စိတ်ညစ်စရာကိုငကိုတွေကမလုံနဲ့စိတ်ညစ်ရမင်မှန်သိရင်နော်ကဲဒီဝသနာပါလို့ထီထိုးကျင်တဲ့တောက်ကြသားသမီးတွေကတော့ခြေလေးချောင်းတရဝါမကြာခဏတွေ့လေမြင်လေရှိသောနေရာမှာရှားကြည့်ပါအဲ့နေရာမှာမိတ်ဆွေတို့အကျိုးပေးသောကဏ္ဍတစ်ခုတစ်စုံတရာတွေ့ပါလိမ့်မယ်။ကဲညံတာတွေပြပြပြီးကောင်းကျိုးချမ်းသာရရှိဖို့ကတော့ငါလှုပ်ပေးခြင်းအပြင်ကိုယ့်ရဲ့ဉာဏ်ခက်တွေအားလုံးပြပြပြီးထူးထူးခြားခြားလက်လာပါရှင်လန်းပွင့်လန်းသွားပါလိမ့်မယ်တဲ့ဗျာ။အခုဆက်လက်ပြီးတော့စနေသားသမီးများတို့တပတ်တာကြံကြပါကဲလာပြီးမှစနေစနေစနေနဲ့စနေနေတာကဲစနေသားသမီးတွေရဲ့ယင်ထဲမှာက
กูมาชีดองวีจีนี่เนี่ยปัตตะบีเตนองเตนเนี่ยกางๆหม่อมๆผิดผู้ซุ้มเพ็ดเจ็บมาหม่าอ๋องาบลูลุ้งเองก้าวมะเลยเออกูลุ้งเตอลุ้งเนี่ยตะบวาซาด้วยสิ้นเนี่ยเสียมาผิดอ๋องาบลูผ่านตี้เองก้าวมะเลยลุ้งเองก้าวมะล่ะสุดสิ้นซาเลยไอ้ดออะเยจี้เจ้าอุสาอีนซงลุบบาตีๆชาๆสิ้นซาพี่ดอลุบบาจนเราเยบัวมาเบรนฮ้อได้คามาแม่ๆหาเว้ฮ้อได้ม้าแม่หาจนเราไม่ฮู้เนาะ เราไม่สวยรู้ยังปัวมาสีวายเราได้ทำมาเลยจู่มีอาชีพไม่หาไปเลิกปะส่งเสริมไม่เลิกไม่เลิกปะเนี่ยเราจะโน้ตผ่านเย่ชีนี้เดียวแกส่งมาสักกะบาไปไอชีนี้อย่าอย่างนั้นโตเลยอ่ะมูไลเดทำมาอย่างโตเลยเราเนี่ยจะโน้ตกลับไปเราไม่จีได้เลยตัวจะโน้ตพิวจีเพียงเสียอะไรจะโน้ตยังปัวมาอ่ะมูซาบีเราไลเดชิ่งยังในซาเดนบี นายแม่ผู้เวลัยเด้อมันนายแม่ผู้เวลัยผู้เด้อเขาบีเนาะไอ้ตัวนั้นไม่จีเด้อเขาบีงาเลยงาเป็นเสียโลกมาเยียร์ยาโลกบีย่าไม่หาเวลโลกมาไม่ย่าไม่เอาสามโลกบูอัลเล่ไอ้ตัวโลกมูมันไม่หาเวลโฮมันไม่หาโฮเอ้ไอ้ตัวโลกมูจะนอนส่งเพียดเด้อไอ้ตัวไม่สวยดูอะไรอะไรอยู่เนียนลีเนี่ยว่าต้องว่าไหมเนาะฮัลโหลพูน่าทำอะไรเด้อมาสิมางาอยู่ยงจีเด้อตุล่ะ ไม่ยอมจีได้ดูละเนาะไอ้ดอกน้าทำไรเด้บีกองพากันตาตมีละมีอันนี้มีมาส่งมาพามาส่งมาตาตมีละสุดละน้าทำไรเด้ดูอันนั้นเลยจ้าไรท่านน่ะอ่ะช่วยมาเปลี่ยนเนาะมาอะไรวูน้ามาเสียกว่าสุดมีเบียวอะไรเนี่ยอะไรอะไรจะน้อยเจ็บภาษาญาเมอันนั้นละภาษาไม่ญาเมอันนั้นละสุดละตัวเลี้ยวดีอันนี้ก็จะเชิงกงคันลีกงคันมีประตูเนี่ยมาสกามีอยู่จะน้อยภาษาชาละเช็ดเดือดสุดเลยด้วยจ้า ปั้นแต่ในอยู่งาดิ้งชาวดิ้งเราเว้ยมาจันว่าในราไทยนาชีงาดิ้งแท้มาเว้ยรู้ว่าเราจันว่าโดดตาทวีโดกันอะตุลุโมชีเลยปะเนาะไอ้เอ็ดว่าจะไม่สวยรู้ว่าเลยเราลงมาสู่เสียงจันว่าอย่างนี้สิเนี่ยคนนั่นนี่ยินเนี่ยเท่าแกมีอะไรดาวดายมันจะกับบาสีเลยโลกอะไรมาเปรียบเทียบเสียงพี่อย่างในไทยเมื่อสิ่งนี้เสียปูเป็นโตกับกินวิ่งนี่ไม่เหตุสุบีรอ แต่กูยังยินเนี่ยมามีอะไรดาวดานี่บ้างเลยมันมีอะไรไหมลูกหามูโจมเลยโซลูชันอ่ะตัวถ้าเพื่อเสียวันเนี่ยเสียดีพี่บอกว่าจะได้นักการเมืองที่ยังเอาทองยาจีเนี่ยใส่สนาดีเลยดีกาลาด้วยมาพี่จะได้บ้างเลยแต่สนิทตาตมีเด็กดีกาลาด้วยมามันมีอะไรไหม จงดูยามากรวันเนี่ยสิ่งอะไรพิจารณาอะไรด้วยจังวันเนี่ยไม่หาเลยจูดเดมีปามาไม่รู้ปานเนี่ยสิ่งนี้สิ่งนี้เนี่ยก็รู้พิจารณาดูสิ่งเดียร์เนี่ยเป็นแต่บีมันไม่รู้มันพิจารณาอะไรกันซะมันเชื่อมันพิจารณาไม่กันซะพิจารณากูก็ไม่ชอบเนี่ยอารมณ์รู้เด็ดเด็ดกันซะเลยจังสิ่งนี้อะไรมีจงดูยามจะบ้าเลยแกเงยเว้ยสิ่งนี้ตาตมีด้วยกันซะตามาสูรุษเนาะกูกูกูอาศัยอะไรยา สิ่งใดไม่เจ้าเจ้าเจ้าเลยอะไรเจ้าเจ้าเลยมุไม่เคลียร์เลยไม่เคลียร์บุมีมีขนาดกูมาชีดอใช่บุจริงไงตัวเราไม่เป็นมันเนี่ยมาจริงสิ่งใดไม่เจ้าชีเดินน่าเล่าดอชีบาร์เลยอย่าอารมณ์กลับมาอีเดียลาบาร์เลยเนาะเราคู่กูคุยบีอาเมย์บาร์เนาะเก๋บาร์เลยอารมณ์ไม่เจ้าเลยจ้าเลยงาเงลุ งาดีลูกงาบาพี่ลูกบาริชาวดุยนี่ด่าเลยมาดุยเนี่ยเนาะอะไรชีด่าเลยเนี่ยลาวนี่ไหมพี่วิโดนี่จะมาอิมเดนเจดีชีบาลีมองกูวิโดมันนี่เนี่ยโดดาทัววิโดเลยมันนี่เนี่ยเนาะอะไรฮาลีอะไรยี่จีบาลีเกอไอ้น้องเชนสันนิษฐานมีรู้เหตุการณ์จะทำมาสูรุษเนาะเต้าเนี่ยรู้โดดาดันในพี่อะไรยันรู้ดันในจ้าอะไรจงอะไร ป้าเจ้าเนี่ยสูรุษเชนกูมาชีดอ่ะเป็นสาวมะกงเนี่ยนะมะกงอ่ะตัวบัวอย่าตัวบัวเจ้าเอาเนี่ยเอาเนี่ยเจ้าลูกแม่กิสากูมีมีกับเปล่าไปก้องเจียมปีปีแต่เพื่อนรู้ว่าเล่ามาแค่ผู้เลยอะไรด้วยเจ้าโดดตัดเวลาสิ่งนี้เนี่ยเราไม่ได้พิจารณาเด้อไอ้ดอกกูก้าจู่จ้องเลยเนี่ยเสียงเปล่าเลยป่ะอะไรสูอ่ะเสียงเปล่ามาบ่เนาะแกที่ว่าจะน่าป้าลูกที่ทุ่งเจเนี่ยสันนิษฐานมีดีกันหรออ่ะยังน้องอ่ะกูอ่ะด้วย อจูบีดอกปีกเกดอกกันนะกูยันทุ่งเจนดอกกันนะหูพูดได้ปะอะไรสูไม่สวยด้วยการก้องสีดอกเจ้าหญ้าดีพี่ตัวมาบอ
ကျင်းညာနေပြီးပြောပြီးကောင်းကျိုးချမ်းသာရရှိဖို့ရေရာနေနဲ့ကတော့အဝေးတနေရာကနေပြီးတော့မိမိထံကိုရောက်ရှိလာတော့အသက်အရွယ်ကြီးကြီးတယောက်ကိုဆောင်ပဲဖြစ်ဖြစ်တပည့်ပဲဖြစ်ဖြစ်မျက်နှာသုံးပွားပဲဖြစ်ဖြစ်ခေါင်းပေါင်းပဲဖြစ်ဖြစ်အုတ်ထုပ်ပဲဖြစ်ဖြစ်အဲ့ဒီဟာလေးတွေလှူတန်းလိုက်ပါအဲ့လိုလှူတန်းလိုက်ခြင်းအားဖြင့် ကိုယ့်ရဲ့ဘဝမှာထူးထူးခြားခြားပြည့်စုံကောင်းမွန်အောင်မြင်မှုနဲ့ရရှိသွားပါလိမ့်မယ်တဲ့ဗျာကဲအမိဆွေတို့အိုက်တိုင်းလုပ်ပါတော့နော်ကဲကျွန်တော်ရဲ့ဘေးရင်ဟောပြောမှုကတော့နေ့လေ17ရက်နေ့ညနေ3နာရီတွင်မှဖြစ်ပါတယ်ဘေးရင်မေးမဲ့သူငွေလွှဲတဲ့သူများမိမိသဘောနဲ့မိမိဖင်ရပြီးတော့မလွှဲပါနဲ့ကျွန်တော်ကဖုန်းကင်တယ်ဟယ်လိုဘာကိစ္စတော့ ကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကနေဒီဟောကမြဘုရားစာပြီးပြန်ဆက်ပြီးတင်ပြချင်တယ်ခင်ဗျာဒါကြောင့်မို့ကျွန်တော်ရဲ့ချန်နယ်ကိုပြန်ဆက်ပြီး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 ပြန်